မင်္ဂလာမနက်ခင်းပါခင်ဗျာနေပြီးတော့မိုးလေဝသနဲ့စလာပေးရာညွှန်ကြားမှုစည်းထနာမှာ2023ခုနှစ်ဇူလိုင်လ22ရက်နေ့မနက်9နာရီကြေထုတ်ပြန်တဲ့မိုးလေဝသတင်းများကိုတင်ပြပါမယ်ခင်ဗျာ။ဒီကနေ့မနက်6နာရီခွဲအချိန်တိုက်ထောက်ရရှိခဲ့တဲ့အနေဆုံးပူချိန်များမှာနေပြီးတော့မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ28ဒီဂရီဆယ်စီယပ်82ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသဂြိုလ်တုမှဖမ်းဝင်ရရှိတဲ့ပုံအရကပလီပင်လယ်ပင်နဲ့မင်္ဂလာပင်လယ်တို့မှာတည့်ရက်တင်အတင်မှာတင်ပြတတ်နေပါတယ်။မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံအရှေ့ပိုင်းဒေသတွေမှာတည့်ရက်နေငယ်မှာတည့်ရက်တင်အတင်ဖြစ်နေပြီးကြံဒေသတွေမှာတည့်ရက်တင်အတင်မှာတင်ထူထက်နေတာကိုတွေ့ရပါတယ်။မင်္ဂလာပင်လယ်ရောခြေတရတော့ဒီကနေ့မြန်မာစံတော်ချိန်9နာရီခွဲချိန်တိုင်းတော်ကြမြအရာအိန္ဒိယနိုင်ငံအော်ဟီတပြည်နယ်တောင်ပိုင်းအင်တာပရာဒိပြည်နယ်မြောက်ပိုင်းနဲ့ရင်းနှီးဆက်စပ်လျက်ရှိတဲ့မင်္ဂလာပင်လယ်ရောအနောက်မြောက်ပိုင်းနဲ့အနောက်လယ်ပိုင်းတို့မှာဖြစ်ပေါ်နေတဲ့လီဗီးယားနဲ့ယမန်ဟာဆက်လက်တည်ရှိနေပါတယ်။အဆိုပါလီဗီးယားနဲ့ယမန်ဟာနောက်24နာရီတွင်အနောက်မြောက်ဘက်သို့ရွေ့လျက်ပြီးအိန္ဒိယနိုင်ငံအော်ဟီတပြည်နယ်တောင်ပိုင်းအင်တာပရာဒိပြည်နယ်မြောက်ပိုင်းကမ်းခြေတို့ကိုဖြတ်ကျော်ဝင်ရောက်နိုင်တယ်လို့ခန့်မှန်းရပါတယ်။ကပလီပင်လယ်ပင်နဲ့မင်္ဂလာပင်လယ်အော်တို့မှာမုတ်တုံလေးအာအတင်တင်မှာအောက်ကောင်နေပါရယ်မြန်မာပင်လယ်ပင်မှာမြန်မာကန်ရံတချောင်းနဲ့ကန်လုံးပင်လယ်ပင်တို့မှာတခါတရံမိုးတက်လေပင်များကျရောက်ပြီးလှိုင်းတင်တင်မှာလှိုင်းကြည့်နိုင်ပါရယ်မိုးတက်လေပင်ကြစဉ်ရေပင်ပြေပင်လေးဟာတနာရီကိုမိုင်30မှ35မိုင်အထိတက်ခတ်နိုင်ပါရယ်လှိုင်းမြန်မာကန်ရံတချောင်းနဲ့ကန်လုံးပင်လယ်ပင်တို့မှာ9ပေမှ10ပေခန့်ရှိနိုင်ပါရယ်ဒီကနေ့ညနေအထိခမန်းချက်များအနည်းငယ်ရတော့စကန်နီဒါကြီးအောက်ပိုင်းမန်လီတန်ဒီတာကြီးနဲ့မကွေးတန်ဒီတာကြီးတို့မှာနေရာကျကျချန်ပီနယ်ကေယာပီနယ်နေပြီးတော့နဲ့ပဲခူးတန်ဒီတာကြီးတို့မှာနေရာစိစိနဲ့ကချင်ပီနယ်စကန်နီဒါကြီးထပ်ပိုင်းချင်ပီနယ်ရခိုင်ပီနယ်အေရောက်တန်ဒီတာကြီးရန်ကုန်တန်ဒီတာကြီးကရင်ပီနယ်မွန်ပီနယ်နဲ့တနင်္သာရီတန်ဒီတာကြီးတို့မှာနေရာအနှံပြားမုတ်ထိတ်ချုံရွာပြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတန်းဒေသကြီးတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်။နေပြည်တော်နယ်နီးတွားအတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတစ်ကြိမ်တစ်ကြိမ်ထစ်ချုံရပါမယ်။အမြင့်ဆုံးမူချိန်မှာ33ဒီဂရီဆယ်စီယပ်68ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်နီးတွားအတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းမိုးတစ်ကြိမ်တစ်ကြိမ်ထစ်ချုံရပါမယ်။အမြင့်ဆုံးမူချိန်မှာ32ဒီဂရီဆယ်စီယပ်60ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်နီးတွားအတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရပါမယ်။အမြင့်ဆုံးမူချိန်မှာ34ဒီဂရီဆယ်စီယပ်63ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့ရက်အတွက်ခန့်မှန်းချက်အနည်းငယ်ရတော့ကပလီပင်လယ်ပင်နဲ့မင်္ဂလာပင်လယ်ရောတောင်ပိုင်းတို့မှာမုတ်တုံလေးအကောင်လာနိုင်ပါတယ်။မြင်းကလေးသတင်းအနည်းငယ်ရတော့ဒီကနေ့မြန်မာစံတော်ချိန်2နာရီ35မိနစ်45စက္ကန့်အချိန်မှာတမူးမြင်ကလေးစခန်းမှာအရှိမြောက်ဖက်89မိုင်ခန့်ကွာဝေးတဲ့မြန်မာနိုင်ငံပြည်တွင်လေရှိမြို့ရဲ့တောင်အရှိတောင်ဘက်16မိုင်ခန့်အကွာမြောက်လက်တီတို့ 25.25 ဒီဂရီအရှိလောင်ကြီးတို့ 65.38 ဒီဂရီအနက်89ကီလိုမီတာကိုဗဟိုပြု၍အင်အားရေတာစကေး 4.8 အဆင့်ရှိအင်အားနည်းငယ်ရှိတဲ့မြင်ကလေးတစ်ခုလှူရှားသွားကြောင်းတိုင်းထွာရရှိပါရယ်အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ။